ကျွန်တော်ဒီနေ့ဘာပြောမလဲဆိုလို့ရှိရင်ကျွန်တော်တို့ Fruityloops မှာပေါ့ automation စီကိုဘယ်လို copy ကူးမလဲပေါ့နော်အဲ့အကြောင်းလေးကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်လောလောဆယ်ဒီမှာနော် နှစ်လိုင်းခေါ်ထားတယ်နော်နှစ်လိုင်းခေါ်ထားတယ် automation လည်းနှစ်ခုခေါ်ထားတယ်အဲ့တော့အဲ့ automation ကိုအပေါ် automation ကိုကျွန်တော် volume automation လေးခေါ်ထားတယ်ဗျအဲ့ဒီကိုကျွန်တော်ကနော် fade in လေးလောက်လိုက်မယ်ပေါ့နော် fade လေးလောက်လိုက်မယ်နော် pattern 1ကိုကျွန်တော်ဒီမှာ fade in လေးလုပ်လိုက်တယ်အဲ့ pattern 2ကိုလည်း pattern 1အတိုင်း fade in လေးလုပ်ချင်တယ်ပေါ့နော်အခုကကျွန်တော်ကဒါ example ပြောတာပေါ့နော်ဘယ် automation ပဲဖြစ်ဖြစ်ဘယ်လို automation ပဲဖြစ် copy ကူးလို့ရတယ်အဲ့တော့ဒီဟာလေးကိုကျွန်တော်ကဒါကလွယ်ကူလောက်တာပေါ့အကြောင်းမျိုးကြောင့်ခက်စစ် automation တွေကိုကိုစိတ်ကြိုက်လေးလောက်ထားလိုက်ပေါ့ဒါကျွန်တော် sample လောက်လိုက်တာပေါ့နော်အဲ့လိုမျိုးတွေကျွန်တော်တို့နော်လောက်လိုက်တဲ့နော် automation တွေကိုအဲ့လိုလုပ်ပြီးတော့အဲ့လိုရှုပ်ချက်ခန့်နေတဲ့ automation တွေကိုကျွန်တော်တို့ကဘယ်လိုဒီအောက်ကဟာအတိုင်းကိုလည်းအဲ့ဒီတိုင်းပဲကျွန်တော်တို့ပြန်လုပ်ချင်တယ်ဗျလုပ်ချင်တော့ဒီဟာလိုတစ်ထည့်ရလဲကျွန်တော်ပြန်လိုက်လို့ဆိုတာခက်ခဲတွေရှိတယ်အဲ့ဒီအတွက်ကြောင့်အချိန်ပေးရတာပေါ့နော်အချိန်ပြန်ပေးရတာဖြစ်တဲ့အတွက်ကြောင့်ဒီကောင် copy ကူးမယ်ဆိုလို့ရှိရင်အရင်ဆုံးကျွန်တော်မလုပ်မလဲဆိုဒီ copy ကူးခြင်းနဲ့ automation ကို double click ခေါက်လိုက်ပေါ်လာဒါလေးနော်ဒီလိုဒါလေးပေါ်လာနိုင်မယ်ပေါ်လာတဲ့အခါကျလို့ရှိရင်ဒီဘက်မှာ3 can လေးရှိတယ်သူရဲ့ဘယ်ဘက်အပေါ်ဆုံးတောင်းอ่ะနော်ဒီ plugin option လေးပေါ့နော် plugin option တွေကိုဝင်လိုက်မယ်ဝင်လိုက်လို့ရှိရင် articulator ဆိုရရှိတယ်နော် articulator ကိုတော့ copy stick စာလေးကိုနှိပ်လိုက်ပြီးပြန်ထွက်ပြီးတော့ကို automation copy ကူးခြင်းနဲ့ automation ကိုသွားမယ်ခုနကလိုပဲ double click ခေါက်မယ်ဒီ plugin option တွေကိုဝင်မယ်ဝင်ပြီးသွားရင်ခုနက articulator ထဲမှာပဲ paste stick ဆိုတာရှိတယ်နှိပ်လိုက်မယ်ဆိုကျွန်တော်တို့အပေါ်ကအတိုင်းပဲ automation က copy ကူးပြီးသားဖြစ်သွားတယ်အဲ့တော့ကျွန်တော်တို့က automation တွေကို copy ကူးခြင်းနဲ့ဆိုလို့ရှိရင်အဲ့လိုမျိုးလေးကျွန်တော်တို့လုပ်ပြီးတော့ copy ကူးလို့ရပါတယ်ဗျ